ချိန်တည်းနေခဲ့ရမယ်ဆိုတာကိုသိတယ်မင်းရဲ့ဘဝလေးလာဖို့ငါကိုမေးလိုက်ပါကွယ်ပိုင်ဆိုင်မှုများမရှိပါအရာရမယ်အတွက်ပဲအလုံးနေချိန်မှာအမြဲရှိမယ်မင်းအမိန်တိုင်းပဲပြောပါစေဘဝတစ်ခုမှမင်းချင်လာသူနဲ့ကွယ်အဝေးကနေမင်းပြုံးလေးတွေငေးကြည့်နေမယ်တဘဝလုံးမင်းအတွက်လုံးကြုံမှုပေးတယ်မင်းရဲ့အမျိုးသားလေးကိုငါအားချမိတယ်မစလို့မမဟုတ်ပဲတို့လမ်းခွဲခဲ့တာလေစတိုင်းမညာခဲ့တဲ့ပုံမြင်တွေအတိုင်းပဲအမေရဲ့စကားတွေလေအမြဲအမှန်ရနေမယ်